မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ29ရက်နေ့ပိုင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ຫນွေဦးနိုင်ပါအခုပထမဆုံးတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်တီဘောရှိစာတင်ကျောင်းကိုစကားစတက်ကလေးချောင်းတိုက်ခိုက်ပြီးတော့အရက်သား2ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်ရှမ်းပြည်နယ်တီဘောရှိစာတင်ကျောင်းကိုဩဂုတ်လ29ရက်နေ့မနက်တနားရီကျော်အချိန်မှာစကားစတက်ကလေးချောင်းဖြင့်တိုက်ခိုက်ခဲ့ပြီးတော့အရက်သား2ဦးသေဆုံးခဲ့တယ်လို့သတင်းရရှိပါတယ်တီဘောကိုမနက်တနားရီခွဲစကားစဘက်ကဂျက်ဖိုက်တာကိုဝိုင်းတွဲနေကောဘုံလာကျဲပါတယ်အဓိကကဒလန်သတင်းပေးတဲ့စာတင်ကျောင်းတွေကိုပြစ်တာပါတိကျတေချာမှုမရှိတဲ့ဒလန်သတင်းပေးမှုကြောင့်အရဲသား2ဦးသေဆုံးခဲ့ပြီးတော့စစ်သားတွေတော့ကြောင်းတဲရှိမနေခဲ့ပါဘူးလို့ဒေသသတင်းအရေးမြစ်တူကနေပြောပါတယ်စကားစဘက်ကပိတ်မိနေတဲ့စကားစတက်သားတွေအတွက်ဘုံရန်တန်းထက်ကျဲလာနိုင်ခြင်းရှိတာကြောင့်လူထုတွေအနေနဲ့ဂျက်လေရင်နဲ့ဝိုင်းထွဲလေရင်တွေကိုအထူးဂရုစိုက်ကြဖို့လဲသတိပေးနှိုးဆော်ထားပါရခင်ဗျာဆက်လက်ပြီးမြင်းကြံနဘူးအိုင်လမ်းပိုင်းမှာစကားစတက်များရန်ကားတောင်းကြံပြီးတော့လူနာတအူးတွေးလန့်ပြီးတိုက်ဆုံခဲ့ရတဲ့တဲ့ကိုတင်ပြပေးပါမယ်ဩဂုတ်လ29ရက်နေ့မှာမြင်းကြံလူထုလှုပ်ရှားမှုကော်မတီကအခုလိုအသိပေးဆိုထားတာပါမြင်းကြံနဘူးအိုင်လမ်းပိုင်းမှာကြောက်ကန်ရွာမှပြူများစကားစများနဲ့ကုတ်ကဲရှာမှစကားစများဟာမြင်းကြံမျိုးမှထွက်လာတဲ့ခရီးသွားကားများအားဩဂုတ်လ25ရက်နေ့ကစတင်ပြီးတော့နေ့စဉ်ရက်ဆက်ဓားများတိုက်လူရဲလျက်ရှိနေပါတယ်လူနာတင်ကားများပါမကြံဓားများတိုက်ခံရပြီးတော့လူနာတအူးတွေးလန့်ပြီးတိဆုံခဲ့ရတယ်လို့ဆိုပါတယ်ခရီးသွားပြည်သူများအနေဖြင့်မြင်းကြံနဘူးအိုင်လမ်းပိုင်းတွာလာမှုအားမဖြစ်မနေတွာလာရမယ့်အရေးပေါ်အခြေအနေမှအပအသုံးမပြုကြပါရန်အသိပေးတိုက်တွန်းထားပါတယ်ခင်ဗျာဆလဘီတပည့်ရင်မြို့နယ်ရှိပြည်သူများဩဂုတ်လ15ရက်နေ့ကစတင်ပြီးတော့စစ်ဘေးရှောင်နေရပြီးတော့အခုအချိန်အထိနေရပြန်နိုင်ခြင်းမရှိသေးတဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းတပည့်ရင်မြို့နယ်မှာရှိတဲ့ပြည်သူများဩဂုတ်လ15ရက်နေ့ကစတင်ပြီးစစ်ဘေးရှောင်နေရပြီးတော့အခုအချိန်အထိနေရပြန်နိုင်ခြင်းမရှိသေးဘူးလို့ဩဂုတ်လအတွင်းတပည့်ရင်မြို့နယ်စစ်ရှောင်ထောက်ပံ့ရေးအဖွဲ့ကအသိပေးဆိုထားတာပါ။တပည့်ရင်မြို့နယ်အနောက်ချမ်းစစ်ရှောင်300ခန့်အားကူညီချက်ပြုတ်ကျွေးမွေးနေတဲ့ camp တစ်ခုအတွက်ထမင်းတနက်စာအထောက်အကူဖြစ်စေရန်ငွေကျပ်3သိန်းတွားရောက်ကူညီခဲ့ပါတယ်။အခုတင်းရှောင်နေရတဲ့စစ်ရှောင်ပြည်သူများမှ15ရက်နေ့ကစတင်ပြီးတော့ဒီကနေ့အထိ10ရက်ကျော်ကြာတင်းရှောင်နေရဆဲဖြစ်တယ်လို့ဆိုထားပါတယ်။စစ်ရှောင်ရဲ့ကြာလာတာနဲ့အမျှချက်ပြုတ်ကျွေးမွေးနေတဲ့ camp များမှာလည်းရိခာအခက်ခဲများစွာကြုံတွေ့နေရကြောင်းသိရပါတယ်ခင်ဗျာ။ဆက်လက်ပြီးအကြမ်းဖက်စကားစတက်များကအရက်သားများကိုပြစ်မှတ်ထားတိုက်ခိုက်မှုနဲ့ဖမ်းဆီးမှုများဇက်တိုက်လှုပ်ဆောင်နေတဲ့တရင်ကိုတင်ပြပေးပါမယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းရဲ့မှတ်တမ်းနဲ့သုတေသနဌာနမှစောင့်ကြည့်လေ့လာမှုအရာအကြမ်းဖက်စစ်အုပ်စုကဩဂုတ်လ20ရက်နေ့မှာပဲခူးတိုင်းပေါင်းတဲမြို့နယ်ပြန်ချီတက်ကျေးရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ဝင်ရောက်စီးနင်းပြီးပြည်သူပိုင်နေအိမ်21လုံး၊ကုန်တင်ကားတစ်စီးနဲ့အိမ်မွေးတရိတ်ဆန်များကိုမိရှုဖျက်ဆီးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်စစ်အုပ်စုကတိုင်းနယ်ပြည်နယ်အချို့မှာလူငယ်များအားအကြောင်းမဲ့ဖမ်းဆီးမှုများဇက်တိုက်လှုံ့ဆော်လျက်ရှိရမှာဩဂုတ်လ16ရက်နေ့ကမန္တလေးတိုင်းတရက်ဦးမြို့နယ်မှာဒေသခံအရက်သား100ခန်းကိုဖမ်းဆီးသွားပြီးတဲ့နောက်50ဦးဝန်းကျင်ကိုသာပြန်လွတ်ပေးခဲ့ပြီးတော့ကျန်သူများအားစစ်မှုထမ်းရန်ဆက်လက်ဖမ်းဆီးထားကြောင်းသိရပါတယ်။အလားတူပင်ဩဂုတ်လ25ရက်နေ့မနက်ပိုင်းကစကိုင်းတိုင်းမုံရွာမြို့မှာလေလူငယ်လူရွယ်50ဦးထပ်မင်းစစ်အုပ်စုရဲ့ဖမ်းဆီးခံရမှုများရှိခဲ့တယ်လို့သိရပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ